မင်္ဂလာပါရှင်။ရှမ်းမြောက်ဒေသမှာတိုင်းရင်းနှင်းလက်နက်ကင်တပ်ဖွဲ့တွေအကြားတိုက်ပွဲတွေကြောင့်ကလေးတယောက်ပါဝင်လူ၃ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။တရုတ်နယ်စပ်မွန်ဂိုအနီမှာတော့စစ်ကောင်စီတပ်ဖွဲ့တွေနဲ့ MNDAA ရှမ်းပြည်နယ်မြောက်ပိုင်းကကြောင်မဲမြို့နယ်ထဲမှာရှမ်းပြည်တိုးတက်ရေးပါတီ နှစ်ဖက်ကြားတိုက်ပွဲတွေပြင်းထန်တဲ့ဖြစ်ပွားနေပြီးအော်တိုဘားလ22ရက်နေ့မှာကြောင်မဲမြို့နယ်ဟူကွက်ကျွာထဲလက်နက်ကြီးကြီးနှလုံးကျရောက်ပောက်ွယ်ခဲ့ပါတယ်လက်နက်ကြီးကြီးစထိမှန်တာကြောင့်အသက် 15နှစ်အရွယ်ကလေးပါဝင်အဖိုးဖြစ်သူထိခိုက်ဒဏ်ရာရရှိခဲ့ပါတယ်သူတို့မြေအဖိုးနှစ်ယောက်စလုံးကိုအခုခါမှာတော့ကြောင်မဲစေယုံကိုပို့ထားတယ်လို့ဆိုကြပါတယ် စတင်ပါလာတုံးကလည်းဟူကွက်ရွာခန်းထဲရောက်မိုင်းနီမိပြီးထိခိုက်ဒဏ်ရာရရှိခဲ့သလိုစတင်ပါလာ25ရင်းတော့ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်တန်ခါနှစ်ပါးပါဝင်ဖုံးကြီးကြောင့်လက်နက်ကြီးထိမှန်ပျက်စီးခဲ့ပါတယ်။ကြောင်မဲမြို့နယ်ထဲမှာ ဟူကွက်ရွာအနီးတစ်လျှောက်အစီအက်အက်အက်အေကတဆွဲထားတာအတော်ကြာပြီလို့ဆိုပါတယ်ဟူကွက်ရွာဟာတအောင်းရွာဖြစ်ပြီးအင်ချေ၄၀၀နီးပါးလူဦးရေ၁၅၀၀နဲ့အထက်ရှိတဲ့ကျေးရွာတွေရွာဖြစ်ပါတယ်ရှမ်းပြည်မြောက်ပိုင်းတရုတ်မြန်မာနယ်စပ်ပန်းဆိုင်တဲ့မွန်ဂိုအနီးတစ်ဝိုက်မှာစစ်ကောင်စီတပ်နဲ့ကိုကန့်တပ်မတော်MNDAA တို့အကြားတိုက်ပွဲတွေဆက်ပြင်းထန်နေပြီးစစ်ကောင်စီရဲ့စနိုက်
ဒီနေ့ကစစ်ကောင်စီရဲ့တပ်သားတယောက်လက်ပြုံနှလုံးနဲ့လာရောက်ပူးပေါင်းခဲ့ပါတယ်။MNDAA ဘက်ကလာရောက်ပူးပေါင်းတဲ့စစ်ကောင်စီရဲ့တပ်သားကစစ်ကောင်စီတပ်မှဆက်နက်လက်အောက်ခံတရင်၅၄၅တရင်မူရဲ့ကိုရဲတော်ဖြစ်ပြီးစနိုက်ပါကျွမ်းကျင်သူတဦးလည်းဖြစ်တယ်လို့ကိုကန်တပ်မတော်ဘက်ကပြောပါတယ်။ အခုလာရောက်ပူပေါင်းတဲ့စစ်သားရဲ့အကူလဲစစ်အာဏာရှင်စန့်ကျင်လှုပ်ရှားမှုမှာပါဝင်ခဲ့ရမှာရဲတွေရဲ့ပြစ်ခတ်မှုကြောင့်တိုက်စုံးခဲ့ရသလိုစစ်တပ်ထဲမှာကြံခဲ့တဲ့သူ့ရဲ့မိသားစုအတွက်လုံခြုံရေးကိုလည်းစိုးရိမ်ရတယ်လို့ပြောပါရယ်။နောက်ပြီးစစ်တပ်ထဲကတပ်သားတွေရောဒုတိယမိသားစုဝင်တွေကိုပါစစ်ကောင်စီကတင်းတင်းကြပ်ထိန်းချုပ်ခံထားရတဲ့အပေါ်ဆက်လက်တောင်းဝန်မထမ်းဆောင်လိုတာ
COVID-19 yoga kusamu pjantan lakhebi oxygen lola soa mea shide dwe auto bala dhudia pati COVID yoga jang lupang chao ya jo atta sonshion kaya bare. Pine to Kulong Nine, Lubang Kunatang Kunia Niba, Kobe Yoga, Gusa Kayabi, Audobala Satan Yeneti, Kobe Yoga Jan, Lu, Chowyang Yao, Atta Sonshon Kayabi, Pitu Seo Dijima, Kutamu Kan Yuneadu, Donga Niba Shidelo, Gain Bine Gansi, Okata, Somi Uga, Jaense Jimio, Oxygen Sayon, Pumbo Kanama, Ted Dream Pioso Kebare. Gain Bine and Nene, Kobe Yoga Pipone, Lunari, a drug, oxygen, long, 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 yashipo, Pan, Jaisaji, Gogre, Miawadine, Limeway, Munerima, oxygen, say, or did it dissolve PC Navy, Noimala, Chowyanima, say on the choke, Pony Dramelo, Bine Gansi, that when she to re-up your barre. Jaune Piapo and Nipo a drug, a tree, Ocho Ye, Usi Tanaga, Mune, a didishi, Southern Jaune Ma, Pulin Tare, Kobe Yoga, Gagwe, Tencho Ye, Sentarigo, Pian Shui, Bipo, Nun Jake Bare, Edina, Odobala, Dudia Bagasabi, Kobe Senda, Didigane, Nea, Pian Shui, Ketayabi, Me, Lunari, Shini, Dede, a drug, Guni, Gese, Ye, Long and Rima, Keke, Shini, Delo, Brahita, Quadrisiga, Dia Bare, Didingo, Gain the Dinsing up, Bipo Tarapi Bare. Champagne Tangjima or Sibir Shamrene, Pidu Gagway, Tapua, PDF Adra, Kibinet, Lungwe Kaukanade, Lungatia, Kibi Akau Pekayabi, Pansi Kala Yabare.
အော်တိုဘားလာအစောပိုင်းညတညမှာတောင်ကြီးမြို့ညောင်ဖြူစခန်းမြေဖြူရက်ွက်ချယ်ရီခွင်းဟိုတယ်ရှိမှနေထိုင်တဲ့မောင်မင်းခန့်အောင်ရဲ့နေအိမ်ကိုအင်စီကချောက်စီးနဲ့အရွယ်ဝွေရဲစစ်ကောင်စီတပ်သားအင်အားအများပြားတို့ကဝင်ရောက်ဖမ်းဆီးခဲ့တာဖြစ်ပါတယ် ဒီတော့ခံတွေကတော့တလန်ကနေတည်င်းပေးတာလားဒါမှမဟုတ်ခေပီဆက်ဘန်ကနေကိုကြီးအချက်လက်တွေကိုနှောက်ယောင်ခံပြီးလိုက်တာလားဆိုတာမသိရသေးဘူးလို့ပြောပါတယ်။ရင်းနဲ့စစ်တားတွေကလာရောက်ဖမ်းဆီးချိန်မှာမောင်မင်းခန့်အောင်ရဲ့ကိုပိုင်ငွေတွေကိုလည်းယူသွားပြီးရိုင်းနဲ့ဖမ်းဆီးခေါ်ဆောင်သွားတယ်လို့လည်းပြောပါတယ်။ မောင်မင်းခန့်အောင်ဟာသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာတစ်ဆင့်စစ်ပေးရှောင်တဲ့အတွက်အလူငွေကောက်ခံတဲ့ခေပေးအကောင့်ပိတ်ခံရပြီးစစ်ကောင်စီတို့ကခြေရခံလိုက်နိုင်ခဲ့တယ်လို့သိရပါတယ်။အလားတူပြီးခဲ့တဲ့အော်တိုဘားလ၃ရက်နေ့မှာလဲဌာနေပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့စစ်ပေးရှောင်တဲ့အတွက်အလူငွေကူညီကောက်ခံပေးနေတဲ့လို့ဆွဆွဲပြီးတောင်ကြီးစေးတက်ကရိုကကျောင်းသူတယောက်လဲစစ်က
ဒီနေ့ကျွန်တော်တို့ရဲ့ပြင်ထန်လာခဲ့ပြီးအောက်ဆီဂျင်လုံလောက်ရေးအဖွဲ့ကဲအိုဘဟုထာနာချုပ်လိုက်စာမြို့မှာ73စီစင်းမြင့်တက်နေတဲ့အတွက်တသမတ်တဲ့ရောင်းချဖို့ကဲအိုကတမ်းပတ်လိုက်ပါတယ်။မြေပြင်မှာ73စီတလီတာကိုကြက်၄000ကနေကြက် 6000ငွေအလုံးတက်စီတလီတာကိုတရုတ်ငွေစေရင်ဒါမှမဟုတ်မြန်မာငွေ3000ကျပ်နဲ့ရောင်းချချဖို့တတ်မှတ်လိုက်တယ်လို့ပြောပါရယ်။အော်တိုဘားလာဒုတိယပတ်အတွင်းမှာပဲစီစေးအဆက်မတန်မြင့်တက်လာခဲ့တာပါ။အော်တိုဘားလာဒုတိယပတ်မတိုင်ခင်ကတက်စီတလီတာကို7500လောက်နဲ့ရောင်းချနေရာကနေ7000ကနေ7600ခန့်အထိမြင့်တက်သွားတာပါ။ ကေအိုကအော်တိုဘားလာဒုတိယပတ်ထဲမှာလိုင်စာမြို့အတွင်းကဒေတာခန့်တချို့73စီရောင်းချနေတဲ့တူတွေမြို့တော်အုပ်ချုပ်ရေးယုံစီပင်တရာယုံနဲ့မိတက်ယုံကတာဝန်ရှိသူတွေကိုအစည်းအဝေးတစ်ခုခေါ်ပြီးအခုလိုမျိုးတက်မှတ်လိုက်တာဖြစ်ပါတယ်73စီစဲအစမတန်တက်သွားရတာကအယောင်းဆိုင်တချို့မှာစီပြက်လက်လာတာ ကိုဗစ်19ကူးစက်မှုတွေကြောင့်နေဆက်တကြောလုံခြုံရေးတွေပိုပြီးတင်းကျပ်နေတဲ့အတွက်ကုန်တွယ်ရေးပိုင်းခက်ခဲလာတာတို့ကြောင့်ဖြစ်တယ်လို့ဆိုကြပါတယ်။စစ်တပ်က အာဏာသိမ်းပြီးတဲ့နောက်ပိုင်းကိုအိုထိန်းချုပ်နေမည့်နေဆက်ဒေတာတစ်လျှောက်မှာတရုတ်ငွေစင်းမြင့်တက်မှုကြောင့်ကုန်စည်နှုန်းတွေလည်းမကြာခဏပြောင်းလဲမြင့်တက်နေတယ်လို့ဒေတာခန့်တွေကဆိုကြပါတယ်။ ကင်းနီပြည်နယ်ကတောင်တူလယ်တမားတွေအနေနဲ့နေစင်ထုံးရဲ့စိုက်ပျိုးနေတဲ့မြေကိုစစ်ပေးကြောင်းမလုံနိုင်တော့ပဲပလက်ထားလိုက်ရပါတယ်။စိုက်ပျိုးထားတဲ့အနေအချင်းကိုစိုးရင်ပူပန်မှုနဲ့စောင့်ဝတ်နေရေးအဆင်ပြေဖို့အတွက်တနက်တန်တွေကြားထဲကနေတီးနံတွေကိုရိတ်တိတ်နေရတယ်လို့ဒေတာခန့်တွေကပြောပါတယ်။တနက်မြေတန်ကြားတဲ့ချိန်စပြေးလာကောင်းတဲ့ချိန်စပြေးလာလုံလာအဲ့လိုမျိုးကြောက်လန့်လန့်နေဝ
ในเนี่ยก็สบายใจเลยใช่ยังหลังนี้สบายใจเลยจะสบายเปล่าเลยใช่ไหมที่แค่เดินเล่นง่ายยังได้บ่พี่นี่รู้อ๋อดีเลยบ่ตอนนั้นแต่เจ้าตัวช่วยเราตายแล้วบ่เจ้าเนี่ยเจ้าเลยกินนี่ปีเนี่ยมาตีนั้นมีเสียงซาซาเฉยพี่เต้ไม่ลากระเดก้าได้บ่พี่ป้อนอะไรเจ้าปีดูเลยทั่วไปเต้นเช้าเนี่ยอะไรพี่อเมียสุมาต้องยังลงงานกูมีคู่อาทายอะไรตัวเรียบเฉยไป เปลี่ยนโลกอย่างกูทั้งปีเต็มเช้าเนี่ยอะไรเจ้าต้องยังลงงานกูมันโลกไกลไหนนอกบุลุสูบอะไรใส่ผิวไลน์ไหนเนี่ยต้องดูเลยดมาตัวชั่วกันเลยและชิมาไต่ป่วยเรียบเฉพาะในบีเม่สาวในเยอะด้วยตั้งแต่เดือนเวจากันเลยตีนันเวโก้ยี่ตีนี่อะไรลูกเปล่าไป แต่พ่อมาเลยอาจารย์ไปสกังสิตัดวิกาสมัยจีมิชอบพิเศษในเรื่องด้วยยี่เต็งบีสภาตัวลำพูนี่อาจจะเลยผู้บ้านนี่อะไรลูกเยาว์อะไรแต่สิ่งเหมือนแต่ในเรื่องด้วยเลยสังเกตุบีเยี่ยเต็งพูเลยไม่ต้องไหนบุลุสูจาวอะไร และชิคกี้พายเนี่ยมาสิบปีเต็มชาวเนียร์ได้ดีด้านการบิดูแต่ตอนนี้ต้องจบชีวิตต้องยังลงงานลูกการดูอเมียสุดพิเศษด้วยน้องเนี่ยมาเพราะว่าฉันยังจะทิพย์โอเคแค่พิเศษบีจิมาร์เรสิงคโปร์พิลานายเนลูดีด้านการเรียบเยาว์จาวอะไร
ကျွန်တော်တို့ဒင်းထောက်တွေကတော့မြစ်ကြီးနာဒင်းချာနယ်ကဒင်းထောက်မမျိုးမြင့်မြတ်ပန်နဲ့ကိုအကျဲခရစ်စတိုဖာ၁၇၀မီဒီယာကဒင်းထောက်မတ်ချန်ဘူးနဲ့ကချင်ဝက်ဒင်းဌာနကကိုလာရော်တို့ဖြစ်ကြပါတယ်ကျွန်တော်တို့ဒင်းဌာနသုံးယောက်လုံးပြန်လွတ်တယ်ပေါ့နော်အချေရဲ့ခရစ်စတိုဖာရဲ့မျိုးမြတ်ပန်ရဲ့ပေါ့နော်တောင်းအောင်လုံးပြန်လွတ်တယ်ဒါပေမဲ့မင်းကြီးရောင်ကအထီးတော့ကျွန်တော်တ
ဒီနေ့ကတော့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 
ကိုလာရော်တို့နှစ်ဦးကိုလည်းမက်စလာ29ရက်နေ့ကမြစ်ချီနာမြို့ရန်ဘူးရက်ကွက်ကနေတပိတ်စစ်ကြောင်းခံတဲ့အစံဖက်ဖြိုခွင်းခံရပြီးရဲ့နောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကရိုင်းနဲ့ဖမ်းဆီးတွားခဲ့ပြီးရဲ့နောက်အခုချောက်လာကျော်အကြာမှာပြန်လွတ်လာပေးတာဖြစ်ပါတယ်။လာရော်အပါဝရောမြစ်ချီနာတည်ထောင်900လွတ်လာတယ်ပေါ့။သူကတည်င်းလိုက်နေပေါ့နော်။ဘာမှအပြစ်မရှိဘူးတည်င်း သတင်းလိုက်နေပေါ့နော်။ဘာမှအပြစ်မရှိဘူးတည်င်းစန္ဒထုတ်ပေါ်လေးဟာကိုတည်င်းလိုက်နေတည်င်းလိုက်တဲ့အချိန်မှာစန္ဒဖြိုခွဲတဲ့အချိန်မှာဖမ်းဆီးတဲ့အချိန်မှာပါသွားဟုတ်ပြီပေါ့နော်။သူကဘာမှအပြစ်မရှိဘဲနဲ့ဒီမှာငါးလကျော်၆လလောက်ထောင်မှာအချိန်တော့ဖြုံးလိုက်ရတယ်ပေါ့။တည်င်းထောက်တွေကိုအခုလိုပြန်လွတ်ပေးတဲ့အပေါ်မြစ်ကြီးနာတည်င်းကြနဲ့အဒီတာချုပ်မဆိုင်မှန်ကလည်းအခုလ
ဆိုတော့အဲ့ဒါကငိုရဲ့နေဖမ်းရမယ်လူမျိုးမဟုတ်တဲ့အတွက်ကြောင့်မလို့သူအခုလွတ်တဲ့ပုံမှာလည်းကျွန်တော်တို့ကတရားယူကျွန်တော်ကျေးဇူးမတင်ဘူးဘာဖြစ်လဲဆိုတော့တရားကသူတို့အေးပြီးပြောသလိုပဲသူတို့ရဲ့ကုံဆုံးသွားတဲ့6လောက်ဘာနဲ့သူတို့ရော်ပြီးမှလည်းပေါ့နော်စစ်တပ်ကဘာနဲ့ရော်ပြီးမှလည်းဒီ6လောက်ဆိုတဲ့အချိန်တော့ဆိုစစ်ကောင်စီရဲ့ထုတ်ပြန်ချက်အရတည်င်းကျုတ်ကာလအတွင်း
အစစ်စစ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်